ဥမာကြီးကင်ဆာဘယ်လိုစဖြစ်လဲဆိုတော့ဆက်စချင်းဥမာကြီးကင်ဆာမှာမဖြစ်ခင်အဆင့်မှာဥမာကြီးရဲ့နေရာမှာအသဘိုလေးတွေရှိပါတယ်အဲ့တော့ကျွန်တော်တို့စီးပညာရတော့ပေါ်လစ်လို့ခေါ်ပါတယ်အဲ့ဒီပေါ်လစ်လေးတွေကိုကြိုပြီးတော့အစစ်စစ်ဆန်းသက်လို့ရပါတယ်ဘယ်လိုဆန်းသက်နိုင်လဲဆိုလို့ရှိရင်သူကမှဲ့လို့ပဲကျွန်တော်တို့အရေမှာဖြစ်တယ်မှဲ့လို့ပဲအဲ့ဒီအသဘိုလေးတွေတွေ့လို့ရှိရင်တော့အသဘိုလေးတွေဖြတ်ပလိုက်လို့ရှိရင်သူကဥမာကြီးကင်ဆာဖြစ်ဖို့ရာခိုင်နှုန်းတော်တော်နည်းသွားတယ်ဥပမာပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့လူနာတွေဥမာကြီးမှန်မြောင်းကြည့်ဖို့ကျွန်တော်တို့ပြောပါတယ်ပြောလူနာတွေဥမာကြီးမှန်မြောင်းကြည့်ဖို့လာကြပါတယ်လာတဲ့ခါကျတော့လေကျွန်တော်တို့ညွှန်ကြားချက်အတိုင်းပဲလူနာတွေကအစာဖြတ်တယ်ဖြတ်ပြီးတော့ဦးလန်းချောင်းစန့်စင်တဲ့ဆေးတွေကိုသူနှစ်ကြိမ်တောက်တယ်ညကြီးတောက်ပြီးတော့ဘာလို့အဲ့လိုတောက်ရလဲဆိုလို့ရှိရင်အဲ့လိုမှမတောက်လို့ရှိရင်ဦးလန်းချောင်းတစ်လျှောက်မှာကျွန်တော်တို့မစင်နေဂျင်ကြီးတွေအများကြီးကြံပါဘူးနော်ကြံတဲ့အခါကျတော့ဒီဥမာကြီးနေရင်တက်သားကိုကျွန်တော်တို့ကောင်းကောင်းမမြင်ရအောင်တော့ကောင်းကောင်းမြင်အောင်ဆိုလို့ရှိရင်ကျွန်တော်တို့ proper bowel preparation လုပ်ပါတယ်ခင်ဗျအဲ့တော့လူနာတွေကိုကျွန်တော်တို့ကမမြောင်းမကြည့်ခင်မှာဥမာကြီးတန့်စင်မှုအတွက်နီလန်းတွေကိုညွှန်ကြားပါတယ်အဲ့ဒီအချက်ကအရန်ကိုအရေးကြီးပါတယ်ခင်ဗျလူနာတွေကကျွန်တော်တို့ညှင်ကြတဲ့အတိုင်းပဲဥလန်းချောင်းတန့်စင်တဲ့စီးရီတွေတခြားတောက်မယ်ဆိုလို့ရှိရင်ဝင်းထဲမှာရှိတဲ့အဆိုင်ခဲတွေကပထမအရည်ဖြစ်သွားမယ်ပျော်သွားမှာပေါ့နော်ပျော်ပြီးတဲ့ခါကျတော့ဆမီဆော့လစ်ပေါ့အရည်နဲ့အဖက်နဲ့ရောတဲ့အဆင့်အဲ့ဒါပြီးလို့ရှိရင်အနောက်ဖြစ်သွားမယ်နောက်ပြီးတော့ကြည်သွားမှာပေါ့နော်ဝင်းအရောင်ကကြည်သွားမယ်အဲ့ကြည်တဲ့အချိန်ရပြီဆိုလို့ရှိရင်ကျွန်တော်တို့သူ့ကိုဥမာကြီးမှန်မြောင်းစကြည့်လို့ရပါပြီအဲ့လိုမှမကြည့်ဘူးဆိုလို့ရှိရင်ဝင်းရဲ့အနောက်မှာအတဘူအသေးလေးတွေယောဂအသေးလေးတွေလွတ်သွားနိုင်တယ်အဲ့ဒီအချက်ကိုကျွန်တော်ကခရီးဆိုင်ပြီးတော့အလေးထားပြီးတော့လိုက်နာစီကျင်ပါတယ်ကျွန်တော်တို့ဥမာကြီးမှန်မြောင်းကြည့်ဖို့ဥလန်းချောင်းတန့်စင်ဖို့အတွက်စေကြီးတွေတောက်ခိုင်းလို့ရှိရင်ဆရာဝန်ဆရာမတွေညွှန်ကြားတဲ့အတိုင်းတိတိကျကျလိုက်နာလို့ရှိရင်လူနာတွေအများကြီးအကျိုးရှိပါတယ်တကယ်လို့သာအဲ့လိုသာမစင်ဘူးဆိုလို့ရှိရင်ဘာတွေဆိုးကျိုးဖြစ်နိုင်လဲဆိုနံပါတ်1ကယောဂကျွန်တော်လွတ်သွားနိုင်တယ်ဗျလွတ်သွားရင်တော့ဆရာဝန်တွေ့လည်းမကောင်းဘူးလူနာတွေ့လည်းအများကြီးနှစ်နာဒီမစင်နေအောက်မှာဝင်းနေအောက်မှာကျွန်တော်တခါကျရင်ဘလို့မှမမြင်ရအောင်နောက်တစ်ခုကကြတော့ယောဂတစ်ခုတွေ့လို့ကုမယ်ဆိုရင်ကုကအရင်အလွန်ခက်ပါတယ်အသဘောဖြတ်မယ်ဆိုရင်ဝင်းနေရှိတဲ့ခါဖြတ်ရခက်တယ်ဖြတ်ရခက်တော့ကျွန်တော်တို့ခက်ခက်ခက်ဖြတ်ရတယ်ဖြတ်တဲ့ခါကျတော့မလူလာအပ်တဲ့သူ့ထွက်တာတွေပေါက်တာတွေဖြစ်နိုင်တယ်အဲ့တော့ဝင်းဦးလန်းချောင်းတန့်စင်မှုကအရင်ကိုအရေးကြီးပါတယ် proper bowel preparation ကိုတိတိကျကျလိုက်နာဖို့လိုပါတယ်မအားလို့အဲ့လောက်အထိကျွန်တော်တို့ကဒီဟာကိုယူဆက်ပြီးပြောနေရလဲဆိုလို့ရှိရင်အဲ့ဒီအသဘောလေးတွေကိုဖြတ်လိုက်လို့ရှိရင်ဥမာကြီးကင်ဆာဖြစ်တာကိုကာကွယ်နိုင်တယ်ဥပမာပြောရမယ်ဆိုရင်အသဘိုလေးပေါ့နော်1 cm အသဘိုလေးကျွန်တော်တွေ့တယ်ဖြတ်လိုက်တယ်ဆိုလို့ရှိရင်ဥမာကြီးကင်ဆာဖြစ်မဲ့နှုန်းကို53ရာခိုင်နှုန်းရှော့ချပေးနိုင်တယ်အဲ့လောက်ထိကိုကောင်းတယ်ပါခင်ဗျအဲ့တော့ကင်ဆာကိုအဲ့လောက်ကာကွယ်နိုင်တဲ့နည်းလမ်းတွေကတော့တိတ်မရှိသေးဘူးခင်ဗျကြံနေကျွန်တော်တစ်နှစ်တခါဆေးစစ်တယ်ဆေးစစ်တဲ့ခါကျတော့တွေ့တယ်ယောဂကုတယ်ဒါမဲ့လည်းကင်ဆာကိုမကာကွယ်နိုင်ဘူးနောက်တစ်ခါကင်ဆာကာကွယ်နိုင်ဖို့ဆိုပြီးတော့ဘာတွေလုပ်ကြလဲဆိုလို့ရှိရင်သွေးတွေစစ်ကြတယ်အဲ့ဒီမှာ CEA ဆိုတာစစ်ကြတယ်စီရတကယ်တကယ်တော့ဥမာကြီးကင်ဆာဖြားတဲ့နီးတွေမှာမပါပါဘူးမကလည်းမကောက်ကန်နိုင်ဘူးကင်ဆာရှိမရှိဘူးလည်းမပြောနိုင်ဘူးစီရစ်တာတော့ကျွန်တော်တို့ကအာမပေးဘူးဒီအသဘိုလေးရှာတာတော့ကျွန်တော်တို့ကအားပေးပါတယ်အဲ့တော့ကြိုတင်ဆန်းရှာဖွေတဲ့အနေနဲ့အဲနီးလမ်းမျိုးစုံရှိတာပေါ့နော်အဲ့ဒီနီးလမ်းမျိုးစုံကိုအဲကျွန်တော်တို့အဆရာဝန်တွေကျန်းမာရေးဝန်ထမ်းတွေရဲ့လမ်းညွှန်မဲ့အတိုင်းကိုတိတိကျကျကျွန်တော်တို့လိုက်နာစီခြင်းပါတယ်ခင်ဗျ CFM Caring for well-being.